အားလုံးပဲမင်္ဂလာပါပစိတီဗီကနေပြန်လဲကြိုဆိုလိုက်ပါတယ်ပစိပရိသတ်ကြီးရေဘဝမှာအရှိကိုရှိတိုင်းနေပဲလက်ခံပြီးအရာရာကိုအကောင်းဘက်ကမြင်ပေးမယ်ဆိုရင်အေးချမ်းတဲ့ဘဝလေးကိုလည်းပိုင်ဆိုင်စေမှာပါနော်ဘလိုမျိုးလဲဆိုရင်နော်နံပါတ်1မိမိကိုယ်ကိုချစ်ပါ အကောင်းမြင်တဲ့စိတ်နဲ့နေထိုင်နိုင်မှုအတွက်ပထမဆုံးအနေနဲ်ကိုယ့်ရဲ့ဖြစ်တည်မှုကိုလက်ခံဖို့လိုအပ်ပါတယ်ကိုကိုကိုမှလက်မှတ်ခံမှုဆိုရင်စေတဘောထားသေးပြီးပေါ့ပေါ့ဆန်ဆန်တဘောထားတဲ့ပတ်ဝန်းကျင်မျိုးနဲ့အိုးအေးလန်းလန်းကနေရှောင်ကျဉ်လာပါလိမ့်မယ်ကိုဟာအပြေးဝပြေးပြေးဆုံးတဲ့သူတယောက်မဟုတ်ပေမဲ့တခြားတစ်ဖက်မှာအေးအေးချင်းရှိပြီးဆန်းဆောင်နေတဲ့သူတစ်ဦးဖြစ
lo mo ho pu so le sain na tu mya go twa shin nei me so yin no sin man na pyo chin mu myo tin be raw ma ya ma mo ho pa bu Namat 3 achi nei lai go akang bak ka twi ba ko tat nai song chou sa bi me kan chang ma la da myo go chong mu ja ma ba အဲ့ဒီလိုဆိုရင်အခြေအနေဆိုးတဲ့မှာပဲတွေးမနေပဲလှုပ်ချတဲ့လှုပ်ချလိုက်ပြီးရှေ့ကိုခီးဆက်တင်ပါတယ်အမားတွေကအတွေ့အကြုံယူပြီးနောက်ဒီလိုအမားမျိုးထမက်လှုပ်ဖို့သင်ငန်းစာရတယ်လို့သဘောထားပါဘွားကပြီးတဲ့သင်ငန်းစာတွေကကိုစိတ်ကိုဒီထက်မကပိုတန်မာလာအောင်လေ့ကျင့်ပေးတယ်လို့သဘောထားပြီးသွန်းလှန်တင်ပါတယ် အတားနဲ့မာနာကိုချော့ချပြီးမှန်ကန်စွာနေထိုင်ပါသူတစ်ပါးရဲ့ဝေဖန်ထိုးနှက်ခြင်းတွေကိုကာကွယ်ဖို့အတားနဲ့မာနာကလူတိုင်းမှာရှိတတ်ကြပါတယ်တခါတလေမှာကိုယ့်အတားကပဲကိုယ့်ကိုတားကောင်ဖြစ်စေပါတယ်ကိုယ်ပုံစံအစစ်မှန်မဟုတ်သလိုလည်းဖြစ်တတ်ကြပါတယ်ကြာလာတာနဲ့ညာကိုယ့်ကိုယ်ကိုပျောက်ဆုံးနေတဲ့အတွက်ထိတွေ့ဆက်ဆံရတဲ့ပတ်ဝန်းကျင်ကလည်းကိုယ့်ကိုယုံကြည်မှုမရှိဘူးလို
ဒီဝီကို Facebook page ရှင်သားမက YouTube channel မှာလည်းစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရနော်။